မင်္ဂလာတုံမြို့နယ်ထောက်ကျန်ပညာရေးစီမံခန့်ခွဲမှုတင်တဲ့ကြောင်းရင်းဖွင့်လှစ်ထားသောကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်ရေးစင်တာတို့မြန်မာနိုင်ငံစစ်ချေနေအတင်းကမျက်နှာတို့ပေါ်အများနဲ့အဝေးအထည်များလှူဒါန်းတဲ့အခမ်းအနားကိုနိုဝင်ဘာ20ရက်ကပြုလုပ်ကြောင်းသိရပါတယ်။လှူဒါန်းပွဲမှာမြို့နယ်ကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်ရေးစင်တာစီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌဦးမျိုးမ
င်ပြောကြားပါရယ်အဲ့ဒီနောက်မြန်မာနိုင်ငံစက်ချင်းဤအသင်းမှာအချိန်ပြည့်အမှုဆောင်ဒေါက်တာတင်ညွန့်ကမျက်နှာတုပ်ဘဝအထည်180အဝိအထည်မျိုးစုံ90နဲ့ရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနမှာတီရှပ်90လို့ကိုပေးအပ်လှူဒန်းရာကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ရေးစင်တာစီမံခန့်ခွဲရေးကော်မတီဥက္ကဋ္ဌကလက်ခံယူကကျေးဇူးတင်စကားပြန်လည်ပြောကြားပါရယ်လှူဒန်းပွဲကိုမြန်မာနိုင်ငံစက်ချင်းဤအသင်းမှာတာဝန်ရှိသူများမြောက်ပိုင်းခရိုင်စက်ချင်းဤကြီးကြပ်မှုကော်မတီဝင်များနဲ့မြို့နယ်စက်ချင်းဤတပ်ဖွဲ့မှုများတက်ရောက်ကြတယ်လို့သိရှိရပါရယ်ရှင်